မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဒီဘူဘီသတင်းဌာနကနေ့စဉ်ဒီတိုင်းတင်ဆက်ပေးနေတဲ့သတင်းစာပေါ်ကဖက်ရှာများအစီအစဉ်ကနေတော့ကြိုဆိုပါရစေဒီကနေ့အစီအစဉ်ကတော့ဒီဇင်ဘာလ3ရက်နေ့မှာထွက်ရှိလာတဲ့သတင်းစာတွေဂျာနယ်တွေကစိတ်ဝင်စားစရာကောင်းတဲ့သတင်းအကြောင်းအရာတွေကိုကျွန်တော်အောင်သူနဲ့မကြီးပေါအောင်တို့ကတင်ဆက်ပေးကြပါပါဟုတ်ကဲ့ပါမကြီးပေါအောင်ရေဒီကနေ့ထွက်လာတဲ့သတင်းစာတွေကနေပြီးတော့စိတ်ဝင်စားစရာကောင်းတဲ့မျက်နှာပုံအကြောင်းအရာတွေကိုပထမဆုံးအနေနဲ့ရွေးချယ်ပေးပါအောင်ဗျာဒီကနေ့မှာဆိုလို့ရှိရင်ဒါ writer သတင်းတော်နှစ်ဦးနဲ့ပတ်သက်တဲ့အချက်17ချက်သမရထံတင်ပြမယ်ဆိုပြီးတော့ဒါသတင်းကိုဒါ The Voice Daily ကနေပြီးတော့ဒါမျက်နှာပုံတင်လာပါတယ်ရှင်ဟုတ်ကဲ့ပါဒီမှာဆိုလို့ရှိရင်1989နှစ်စီချမှတ်ခံနေရတဲ့ writer သတင်းတော်နှစ်ဦးနဲ့နိုင်ငံတော်လေးဝက်ချက်အုပ်ဥပဒေကိုချုပ်ဖောက်ကြောင်းတက်တည်ထင်ရှားမပြနိုင်သောအချက်17ချက်တွေ့ရှိရသဖြင့်ရင်းချက်များကိုသမရထံဒီဇင်ဘာဒုတိယပတ်မှာတင်ပြမယ်ဖြစ်ကြောင်းမြန်မာနိုင်ငံသတင်းသမားများကာကွယ်ရေးကော်မတီ PCMJ ဝင်ကိုတာလွန်ဆောင်တက်ကပြောကြားတယ်ဆိုတဲ့သတင်းပါရှင်ဟုတ်ကဲ့နောက်တစ်ခါကျတော့ဒီ7 day သတင်းစာမှာဖော်ပြထားတဲ့ဒီမူဆယ်မြို့အနီးပြစ်ခတ်မှုဖြစ်ပွားပြည်သူစစ်3ဦးသေ2ဦးဒဏ်ရာဆိုတဲ့သတင်းကိုဖော်ပြချင်ပါတယ်ဟုတ်ကဲ့အဲ့ဒီမှာဆိုလို့ရှိရင်မူဆယ်မြို့နယ်ကျင်းစန်းကြော်လန်တွင်လက်နက်ကိုင်အဖွဲ့တစ်ဖွဲ့နှင့်ပြည်သူစစ်အဖွဲ့တို့ယမန်နေ့ည9နာရီခွဲခန့်ကတိုက်ပွဲဖြစ်ခဲ့ပြီးပြည်သူစစ်အဖွဲ့မှ3ဦးသေဆုံးက2ဦးဒဏ်ရာရခဲ့ကြောင်းရဲတပ်ဖွဲ့နှင့်ဒေသခံလူမှုရေးအဖွဲ့များကပြောတယ်ဆိုပြီးတော့ဖော်ပြထားပါတယ်နော်ဟုတ်ကဲ့နောက်သတင်းတစ်ပုဒ်ကိုဖော်ပြချင်တာကတော့ဒီမြန်မာတိုင်းနေ့စဉ်သတင်းစာမှာဖော်ပြထားတဲ့ရွှေမိုင်းပိတ်သိမ်းခံရမှုတွင်တန်တရားဖြစ်ပွဲအချက်များတွေ့ရှိ၍ပြည်ထောင်စုအဆင့်စုံစမ်းစစ်ဆေးပေးရန်နိုင်ငံတော်သမ္မတနှင့်နိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ထံကော်မတီကတင်ပြထားဟုဆိုတဲ့သတင်းမှရှင်းဟုတ်ကဲ့ပါဗျအဲ့မှာဆိုလို့ရှိရင်အမျိုးသားကြီးပွားတိုးတက်ရေးကော်မတီကလုပ်ကိုင်ဆောင်ရွက်နေတဲ့မိုးထိမိုးမိရွှေမိုင်းပိတ်သိမ်းခံရသည့်ဖြစ်စဉ်တွင်တန်တရားဖြစ်ပွဲအချက်များတွေ့ရှိရသည့်အတွက်ပြည်ထောင်စုအဆင့်စုံစမ်းစစ်ဆေးပေးရန်နိုင်ငံတော်သမ္မတနှင့်နိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ထံတင်ပြထားတယ်လို့ဒီကုမ္ပဏီတရားလွှတ်တော်ရှင်နေဦးသိန်းသန်းဦးကပြောဆိုသည်ဆိုတဲ့သတင်းမှရှင်ဟုတ်ကဲ့ပါဗျာဒါဒီကနေ့ထွက်လာတဲ့သတင်းစာတွေကနေပြီးတော့စေဝန်စာကြောက်တဲ့အကြောင်းအရာတွေကိုရွေးချယ်ပေးခဲ့တာပေါ့နော်အဲ့တော့မှကျွန်တော်ကတော့နောက်ထပ်အိဒါအဘော်တို့ကိုကျွန်တော်ထပ်ပြီးတော့ရွေးချယ်ပေးခြင်းနဲ့ဗျာဒါကတော့ဒီကနေ့ထွက်လာတဲ့စံတော်ချိန်နေ့စဉ်သတင်းစာမှာဖော်ပြပေးထားတဲ့အိဒါအဘော်ပါသူရဲ့အိဒါအဘော်ရဲ့ခေါင်းစဉ်ကတက်ငယ်ပဒိန်းနဲ့ပြစ်တန်းဆိုပြီးတော့ရေးသားထားပါတယ်ကျွန်တော်လည်းတော့ပြောပြပေးခြင်းပါတယ်အသက်နဲ့12နှစ်အောက်မိန်းကလေးတွေကိုတဲ့ပဒိန်းမှုကျိုးလင်မယ်ဆိုရင်ပေါ့နော်တက်ငယ်ပဒိန်းအဖြစ်တက်သတ်မှတ်ပြီးတော့ထောင်နဲ့နှစ်20ဒါမှမဟုတ်ဘူးဆိုရင်ထောင်နဲ့တက်အထီးတဲ့ချမှတ်နိုင်တဲ့ပြစ်ဒဏ်ကိုတဲ့နိုဘာလ30ရက်နေ့ကကျင်းပတဲ့အမျိုးသားလွှတ်တော်အစည်းအဝေးမှာအတည်ပြုခဲ့ပါတယ်တဲ့အမျိုးသားလွှတ်တော်ကအတည်ပြုခဲ့တဲ့အဲ့ဒီဥပဒေကြောင့်ကိုပြည်သူလွှတ်တော်ကိုဆက်လက်ပေးပို့ပြီးတော့ဆွေးနွေးမှာပါတဲ့သဘောထားကွဲလွဲမှုမရှိဘူးဆိုရင်တော့အတည်ဖြစ်လာနိုင်တယ်တဲ့ကွဲလွဲမှုရှိမယ်ဆိုရင်တော့ပြည်တော်စုလွှတ်တော်မှာအဆုံးအဖြတ်တွေခံယူရမှာပေါ့နော်ဒီမှာနိုင်ငံမှာဒေသအနှံ့များမှာတက်ငယ်ပဒိန်းမှုတွေတနေ့တစ်နေ့ပုံပုံများပြားနေပါတယ်တဲ့သူကစစ်တမ်းလေးတစ်ခုရှိပါတယ်ထုတ်ပြန်ထားတဲ့စာရင်းစရာတွေရတော့2019ခုနှစ်မှာတနင်္ဂနွေလောမှာပဒိန်းမှု1405မှုဖြစ်ပြီးတော့2016ခုနှစ်ထက်အမှုပေါင်း305မှုပိုပြီးတော့များလာပါတယ်တဲ့2016ခုနှစ်ကပြည်နယ်နဲ့တိုင်းဒေသကြီးအသွင်းမှာအသက်16နှစ်အောက်ကလေးငယ်တွေအပေါ်ကျူးလွန်ခဲ့တဲ့ပဒိန်းမှု682မှုရှိခဲ့ပေမဲ့2019ခုနှစ်မှာ169မှုထိရှိခဲ့ပါတယ်တဲ့226မှုပိုများလာပါတယ်ဆိုပြီးတော့ဒါမြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့ထုတ်ပြန်တဲ့သတင်းအချက်လက်ကိုကိုးကားပြီးတော့အိဒါအန်တို့ဖော်ပြပေးထားတာပါလက်ရှိ2018ခုနှစ်အသွင်းမှာဇန်နဝါရီလမှအော်တိုဝါလကုန်အထိ10လအတွင်းတိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးမှာတက်ငယ်ပဒိန်းမှုပေါင်း838မှုဖြစ်ပွားခဲ့ကြောင်းနဲ့နိုဘာလ26ရက်နေ့ကကျင်းပတဲ့အမျိုးသမီးများအပေါ်ကြက်ဖက်မှုပပျောက်ရေး16ရက်သားလှုပ်ရှားမှုအထင်အမှန်အခမ်းအနားကိုတဲ့ဒုဝန်ကြီးကပြောကြားထားရမှာမြန်မာနိုင်ငံမှာတက်ငယ်ပဒိန်းမှုဖြစ်ပွားမှုကိုအခုချိန်ထိတိတိတတ်တာရှော့ချနိုင်ခြင်းမရှိသေးဘူးဆိုတာအထင်ရှားတွေ့ရပါတယ်တဲ့ဒါတော့အဲဒါရဲ့ဆိုလိုချက်ပေါ့နော်ဒီမှာထပ်ပြီးတော့ဖော်ပြပေးထားတာကတော့ဥပဒေများတဲ့ပြဌာန်းချက်ရည်ရွယ်ချက်တည်းတဲ့အပြင်ကင်းမဲ့တဲ့သူတွေပေါ်အကောက်ွယ်ပေးရင်တဲ့ပြစ်မှုကျွလွန်သူတွေကိုထိုက်သိမ်းတဲ့ပြစ်ဒဏ်ချမှတ်ရေးပင်ဖြစ်ပါတယ်တဲ့အရွယ်မရောက်သေးတဲ့ main clay တွေအပေါ်မှာပဒိန်းမှုကျွလွန်သူတွေကိုတဲ့ထောင်နဲ့တသက်ထိပြစ်ဒဏ်ချမှတ်ရဲတဲ့အမျိုးသားလွှတ်တော်ရဲ့အတည်ပြုမှုတည်းတဲ့နိုင်ငံအနေနဲ့ကလေးတွေများရဲ့အကျိုးစီးပွားကိုအကောင်ဆုံးစောင့်ရပေးခြင်းနဲ့ကလေးတငယ်အခွင့်အရေးတွေကိုဥပဒေအရကာကွယ်ပေးခြင်းဖြစ်တယ်တဲ့အဲ့ဒီပြစ်ဒဏ်ကတဲ့ဖြစ်ပွားမှုလုံးများပြားနေတဲ့တငယ်ပဒိန်းမှုကိုအတိုင်းအတာတစ်ခုထိတော့ရှော့ချနိုင်မယ်ဖြစ်ကြောင်းနဲ့စံတော်ချိန်ရရှုမြင်ပါတယ်ပေါ့ဒါတော့ဒီပဒိန်းမှုတွေဖြစ်နေတဲ့နှစ်အလိုက်ပဒိန်းမှုဖြစ်တယ်အဲ့ဒီအမှုတွေကနေပြီးတော့တငယ်ပဒိန်းကပဒိန်းမှုရှိတယ်ပေါ့နော်ဒီလိုမျိုးတငယ်ပဒိန်းမှုတွေကိုဒီလိုမျိုးကြီးလေးတဲ့ပြစ်ဒဏ်တွေသတ်မှတ်ပေးမယ်ဥပဒေပြဋ္ဌာန်းပေးမယ်ဆိုရင်ဒီပြစ်မှုတွေရော့ချသွားနိုင်တယ်ဆိုပြီးတော့အဲ့ဒါရှုမြင်တယ်ပေါ့နော်ဒါလက်တွေ့နေပေမှာကလေးတွေအားလုံးပါပြုချင်းခံရတာတွေဖြစ်ပေါ်နေတယ်ဗောနော။နောက်တစ်ခုကတော့ဒီကနေ့ဒီကနေ့ထုတ်တဲ့သတင်းစာတွေမှာဖော်ပြထားတဲ့သတင်းတွေကဒါထိတ်တဲ့သတင်းတချို့ဖော်ပြချင်ပါတယ်ရှင့်။ဟုတ်ကဲ့။ပထမဦးဆုံးအနေနဲ့ကတော့ဒီ The Voice Daily မှာဖော်ပြထားတဲ့ဗိုလ်ချုပ်ရုပ်ရှင်အချိန်မီပြီးရက်ထက်အရေးသွေးမီရန်အဓိကဟုသူရအိုးအောင်ကိုပြောကြားဆိုတဲ့သတင်းကိုဖော်ပြချင်ပါတယ်ရှင့်။ဟုတ်ကဲ့ပါဗျာ။အဲဒီဗိုလ်ချုပ်ရုပ်ရှင်ဒါဘုကျိုးရဲ့တမိုင်းဝင်အထုပ်ဘက်တွေကိုဒါရိုက်ဖို့အတွက်ကဒါပြင်ဆင်ခဲ့တာဆိုလို့ရှိရင်ဂျာ6နှစ်ကျော်9နှစ်နီးပါးရှိလာပြီပေါ့နော်ဒီတဲ့မှာဆိုလို့ရှိရင်
ချောင်းမကျော်ကြပြီဖြစ်တော့ဘူကျောင်းအောင်ဆန်းအထုပ်ပတိရုပ်ရှင်ရိုက်ကူးရည်တီအချိန်မီပီစီရထအရေးသွေးမီစကားဖြစ်ရင်အဓိကထားမီဖြစ်ကြောင်းရုပ်ရှင်ရိုက်ကူးထုတ်လို့ရေလုပ်ငန်းကော်မတီဥက္ကဋ္ဌဒါသနာရေးနဲ့ရည်ကြမှုပြည်တော်စုဝင်ကြီးသူရဦးအောင်ကိုကပြောကြားဆိုတဲ့တဲ့မှာရှင့်ဒီမှာဆိုလို့ရှိရင်ဝင်ကြီးကဒါတမတ်ချင်းကာလအတွင်းမာရုပ်ရှင်ပြည်မြောက်ဖို့ထက်အရေးသွေးကအ
Now the quality demand solution is the master video of Popia Haraga. Bojo Yoshin, Jaguyan, Leshi, Dwayne, Jet Thing. The town to town, Shinibi, Chijang, Bojo Yoshin, night down when you saw any dried alumine, the Yosam Yadi, which is a gum of Jobe, Muda Gonsong G, a topa digo. The mine way, Madame and Ninet, Janshi. Yan, look something the Bobby Dolly, Diana Danji and Nina, compute to Amelu da Winjia, that could be at the Bobo, no, could be get out. Nobody, but you told Buddy Yoshin, Shaguia, dried up, the Yosam Domingo, Tadana Yenet, Hijimu, when you got down there, down with Payati, out of Balacona, yeah, Longan, Yenai, Siwedwin, who let the Matadi die, Natasako, Kunedwe, Yaku, Tipamu, busy way, Natoma said, Jenny Night, young ten nine, and Sawa Melu die, be that Jenny, get up, no? ตัวยกูดีสมาร์ทเนี่ยลงงานนี่นายสิเวดเวนมูเรียบยี่ร้องซึ่งวันจีก้ายี่ตัวไปบ้านกูดีก้าท่าใช้กูเนี่ยดูอาจารย์เช็คเงาเลยปุ๊บเจ้าโยชินด้วยเช่าเนี่ยจ่อเช่นยูเกียร์เด็ดด้วยเช่นลอยไม่ย่าเนี่ยเนื้อจ้าละจังเต้าสองลุงมิงก้าโยจ้ามาเลยสุดเลยตอนนี้มาโอเคป่ะเดี๋ยวจะนอนดูตัวไปเดี๋ยวเดินทางมาพบเจ้าไปกันเลยตอนนี้หัวบ้านเดินเข้าเส้นก้าท่องงานนี่วิดีโอเล็กเด็ดยามาเล่าตาหูเลยท่านเล่าวิเคราะห์การเ
ိုင်းမှာရှိတဲ့ဒီအခြေစိုက်ပေါ့နော်ပညာရေးနဲ့ဖွံ့ဖြိုးရေးဖောင်ဒေးရှင်း FED Director ဥထုချစ်ကတဲ့ပြောပါတယ်တဲ့ဒီမှာဆက်ပြီးတော့ဖော်ပြပေးထားတာကမိုးစင်အောင်ကတဲ့ရန်ကောင်းမြို့မှာတဲ့လူငယ်လေ့ကျင့်ရေးစခန်းမှာတဲ့နေထိုင်ရစဉ်အတွင်းမှာအတမွေးဝမ်းကြောင်းပညာဖြစ်တဲ့လက်ဝိကစားနည်းကိုတဲ့တင်ယူခဲ့ပြီးတော့2018ခုနှစ်မှာထိုင်းနိုင်ငံလူငယ်လေ့ကျင့်ရေးအကျဉ်းစခန်းဘောင်းဆောင်လက်ဝိပြိုင်ပွဲမှာပထမဆုံးရရှိခဲ့ပါတယ်တဲ့သူကတော့လူငယ်လေ့ကျင့်ရေးစခန်းပေါ့နော်ထောင်ကိုတဲ့ရောက်ကလေးကထိုင်းလက်ဝိကိုစတင်နေတဲ့ထိုင်းထောင်ဘောင်းဆောင်လက်ဝိပြိုင်ပွဲတွေမှာတဲ့စုတွေရဘူးတဲ့သူရဲ့လက်ဝိပညာကိုကြည့်ပြီးတော့ထိုင်းလက်ဝိကလပ်တစ်ခုကတဲ့လာကန်းလှမ်းတာပါတဲ့ကျွန်တော်တို့တေချာလေ့လာပြီးတော့စာချုပ်ချုပ်ဖို့ကိစ္စတွေကိုဆောင်ရွက်ပေးမယ်ဆိုပြီးတော့ဖော်ပြပေးထားပါတယ်ဒီမှာဆက်ပြီးတော့ဖော်ပြပေးထားတာကကျွန်တော်မြို့မှာ2015ခုနှစ်စက်တဘာလ28ရက်နေ့က session နဲ့အရွယ်ထိုင်းကျောင်းသူတူကိုတဲ့မိုးစင်အောင်ကျော်စိုးဝဲစိန်ကရုံးနဲ့တဲ့ဝီလင်းတို့ကဓာတ်နဲ့18ချက်ထိုးခဲ့တဲ့ဆိုတော့တန်တရားနဲ့တဲ့ထိုင်းရဲတပ်ဖွဲ့ကအော်တိုဘားလ20ရက်နေ့မှာဖမ်းဆီးခဲ့ပါတယ်တဲ့ထိုင်းကျောင်းသူတက်ခံရမှုနဲ့တဲ့မြန်မာလုံသား4ဦးကိုတဲ့အပြစ်ရှိတယ်ဟုဆိုပြီးတော့ထိုင်းတရားသူကြီးကအမြင့်ဆုံးပြစ်ဒဏ်ထောင်ဒဏ်8နှစ်ချမှတ်ပြီးတော့ထိုင်းဘက်ငွေ16သိန်းကျော်တဲ့မြန်မာငွေနဲ့ဆို7,900ကျော်ပေါ်ချမှတ်ခဲ့ပါတယ်တဲ့ဧပြီလ19ရက်နေ့ကရန်ကုန်ရန်ကုန်မြို့မှာတဲ့တရားရုံးပါတဲ့ဖမ်းဆီးခံထားရတဲ့မြန်မာလူသား၄ဦးအနက်တဲ့အတက်မပြည့်သေးတဲ့မိုးစင်အောင်ဟာတဲ့ကျော်မိုးစင်အောင်နဲ့ကျော်စိုးဝင်းတို့ကတဲ့တရားအမိန့်ချမှတ်ပြီးတော့စိန်ကလုံးနဲ့ဝီလင်းတို့ကိုတဲ့ထိုင်းတရားသူကြီးကတရားအမိန့်ချမှတ်ခဲ့တယ်ပေါ့နော်ဒါတော့ဒီထိုင်းနိုင်ငံမှာသူတို့ဒီဆွဆွခံရတဲ့ပြမှုနဲ့ထောင်ကြားခဲ့တဲ့အချိန်မှာထောင်ထဲမှာသူတို့အတက်ဝန်းကြောင်းပညာတွေသင်တဲ့အခါမှာဒီလူငယ်ကကျွန်တော်တို့လက်ဝတ်ပညာကိုသင်တယ်လက်ဝတ်ပညာကိုသင်တော့သူထောင်ပေါင်းဆောင်လက်ဝဲထိုးပြိုင်ပွဲတွေမှာသူဝင်ရောက်ရှင်ပြိုင်ကစားတယ်အဲ့ဒီမှာသူစုတွေရတယ်နောက်ပိုင်းပထမစုရလာတဲ့အနေထားမျိုးတွေရှိတာတယ်ဗောနော်အဲ့ဒီမှာထိုင်းကလပ်ကနေတော့သူ့ကိုထောင်ကနေပြန်ထွက်လာရင်သူတို့ကလပ်မှာထိုးဖို့သူကကန့်လန့်နေဆိုတဲ့အကြောင်းရပါဗောနော်သူတို့ရဲ့ထောင်တွေမှာလူငယ်ဖွံ့ဖြိုးမှုတွေထောင်ထဲကိုရောက်လာပေမဲ့လည်းတော့ဖွံ့ဖြိုးမှုတွေအတမွေးကြောင်းပညာတွေသင်ပေးတဲ့ဥစ္စာတွေစိတ်ဝင်စားဖို့ကောင်းတယ်ဗောနော်ဟုတ်ပါတယ်ရှင့်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဒီခေတ်မှာထွက်ရှိတဲ့ဒီဒီမိုကရေစီ Today မှာသတင်းစာမှာဖော်ပြထားတဲ့အခရီးလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်အသက်စတင်ဖွဲ့စည်းချိန်မှာစပြီးတစ်နှစ်အတွင်းတိုင်ကြားမှု13,000ကျော်ရှိခဲ့ဟုဆိုတဲ့သတင်းကိုဖတ်ပြချင်ပါတယ်ဟုတ်ကဲ့ပါဗျာဆက်ဝင်စားဖို့ကောင်းပါတယ်အဲ့ဒီမှာဆိုလို့ရှိရင်ဒါအဓိကတော့ဒါ data ကိုဖော်ပြတဲ့သတင်းပေါ့နော်ဒါအဂရိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်အသက်စတင်ဖွဲ့စည်းချိန်မှာတနှစ်တာကာလအတွင်းတိုင်ကြားမှု13,000ကျော်ရှိခဲ့ကြောင်းသိရသည်တဲ့2018ခုနှစ်နိုဝင်ဘာလ23ရက်မှ2018ခုနှစ်အောက်တိုဘာလ31ရက်အထိအဂရိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ထံတိုင်ကြားစာ13,455ကျောင်းရရှိခဲ့ကြောင်းသိရသည်တဲ့နောက်ပြည်သူလူထုအတွင်းမှာအဂရိလိုက်စားမှုတိုက်ဖြတ်ရေးပညာပေးအစီအစဉ်များသည့်အလွန်အရေးကြီးပြီးအသိပညာဗဟုသုတကျွယ်ဝမှသာလျှင်အဂရိလိုက်စားမှုတိုက်ဖြတ်ရေးကိုပိုမိုအားပေးဆောင်ရွက်နိုင်မည်ဖြစ်ကြောင်းမြန်မာနိုင်ငံအဂရိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်အဖွဲ့ဝင်ဦးဟန်ညော့ကဒီမိုကရေစီတူဒေးတို့ပြောသည်တဲ့ဒါအဂရိလိုက်စားမှုနဲ့ပတ်သက်လို့ရှိရင်အခုဒီကော်မရှင်အဖွဲ့တွေက awareness ပေးတဲ့အခါမှာပြောတာဒါငွေကြေး
လဘေးလေးယူမှာမဟုတ်ဘူးပေါ့နော်တခြားဒီဒါနိုင်ငံတော်ရဲ့အတိုင်းအမြန်ပုံဟိုဒါပြောခဲ့တယ်လို့ပဲဒါဆန္ဒကတိတို့ဘုရားကတိတို့ဒါတွေကလည်းဒါဒီအာဂတိလိုက်စောင်းမှုမှာပါဝင်နေဆိုတာဒါ awareness ပေးထားပါတယ်ဟုတ်ကဲ့ပါအဲ့နောက်မှာတော့ကျွန်တော်အစီအစဉ်ကာတွန်းတို့ကကိုကျွန်တော်စံတော်ချိန်နေ့စဉ်တင်ဆက်လာပါဖော်ပြပေးထားတဲ့ကာတွန်းတို့ကကိုကျွန်တော်ရွေးချယ်ထားပါတယ်ခင်ဗျာရှုစားလိုက်ပါဦးဟုတ်ကဲ့ပါဒီကတ်တုန်လေးနဲ့ပဲကျွန်တော်တို့ရဲ့အစီအစဉ်ကိုရနောက်ကပြုပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ကျေးဇူးပါရှင်